တဲ့ဆက်ပေးမှာကတော့ပထမတန်းသင်ယူအသစ်ပြောင်းလဲမှုဒါတွေနဲ့ပတ်သက်ပြီးတော့အကြောင်းသားမိမတွေကတော့ကြိုက်နှစ်သက်မှုတွေရှိနေတယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရှင်။အခုကြောင့်ဖွင့်ရာဒီကနေစတင်ပြီးတော့သင်ကြားရတော့မှာဖြစ်တဲ့ပထမတန်းသင်ယူအသစ်ဟာဆိုရင်ကျောင်းသားကျောင်းသူတွေသင်ကြားရတဲ့အခါမှာလွယ်ကူမှာဖြစ်ပြီးတော့ဒီလိုမျိုးသင်ယူအသစ်ပြောင်းလဲမှုနဲ့ပတ်သက်ပြီးတော့ကျောင်းသားမိမတွေဘက်ကတော့ကြိုက်နှစ်သက်မှုရှိတယ်ဆိုပြီးပြောကြားကြပါတယ်။ဟုတ်ပါတယ်။ဒါကတော့ပညာရေးစနစ်အဆင့်မြင့်တင်မှုအတွက်အခုလိုမျိုးပြောင်းလဲလိုက်တဲ့ပထမတန်းသင်ယူအသစ်မှာဆိုရင်တော့ဘာသာရပ်အနေနဲ့ဒါ10ခုရှိမှာဖြစ်ပြီးတော့ဒီဘာသာရပ်တွေထဲမှာတော့အနုပညာနဲ့ပတ်သက်တဲ့ပေါ့နော်။ဗကြီးဂီတဒီစတဲ့ဘာသာရပ်တွေပါဝင်နေတဲ့အတွက်ကြောင့်ကျောင်းသားကျောင်းသူတွေအနေနဲ့ဖျော်ဖြေပုံစံသင်ကြားမှာဖြစ်တယ်လို့လည်းပထမတန်းသင်ယူဒီသင်ကြားမှာပေါ့နော်ဖြစ်တဲ့အတွက်ကြောင့်ပဲအခုလိုမျိုးပထမတန်းသင်ယူအသစ်ပြောင်းလဲတာကိုစိုက်နှစ်သက်မှုရှိပါတယ်ဆိုပြီးတော့ကျောင်းသားမိဘတွေကနေပြောကြားထားတာပါ။ဒါနဲ့ပတ်သက်ပြီးတော့လည်းကျောင်းသားမိဘတဦးရဲ့ပြောဆိုမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်။ထပ်တိုးတာကစာရိတ္တတို့အာကစားတို့ဆိုတော့အစကတည်းကအမတို့ကကျောင်းမှမတင်လဲအပြင်မှာတင်ပေးကြတယ်လေ။အင်းနွေရသီးတွေဘာတွေဆိုရင်အဲ့လိုမျိုးထားရတယ်ဆိုတော့အခုကတည်းကတို့ကျောင်းအောင်လုပ်ပြီးတော့ကိုရီဖီးအားယော့သွားတာပေါ့။တို့ကတို့ကျောင်းမှအဆင်ပြေပြေတနေ့တခါပေါ့။ဟုတ်ကဲ့ပါ။အခုအစ်စ်ပြောင်းလဲလိုက်တဲ့ပထမရန်သင်ယူအစ်စ်မှာဆိုရင်တော့မြန်မာစာ၊အင်္ဂလိပ်စာ၊သင်္ချာ၊သိပ္ပံ၊တဘာဝတက်တာ၊ဂီတလူမှု၊ဗကြီးကာယဇာရိတအစရှိတဲ့ဘာသာရပ်တွေပါဝင်มาလဲဖြစ်ပါတယ်။ကျောင်းသားကျောင်းသူတွေအနေနဲ့သင်ယူခြင်းစိတ်ရှိစေဖို့အတွက်အခုလိုမျိုးဒီဖတ်စာအုပ်နဲ့သင်ကြားတဲ့ပုံစံတွေကိုပါဒီပြောင်းလဲမှုတွေလည်းပြုလုပ်ထားတယ်ဆိုပြီးသိထားရပါတယ်ရှင်။ဒီလိုမျိုးပြောင်းလဲထားတဲ့အတွက်လည်းကျောင်းသားကျောင်းသူတွေကတော့သင်ယူအသစ်ဟာသူတို့အတွက်ခက်ခဲမှုမရှိနိုင်ဘူးဆိုပြီးတော့ကျောင်းသားမိဘတွေကတော့ပြောကြားမှုတွေလည်းရှိထားပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းကျောင်းသားမိဘတူရဲ့ပြောကြားထားမှုကိုတင်ဆက်လိုက်ပါတယ်ရှင်။ကောင်းပါတယ်။စိတ်နဲ့တက်ပါတယ်။စင်ပြေတယ်အဲ့လိုကြတော့ကျောင်းမှလည်းတင်အိမ်မှလည်းတင်ဆိုတော့ခလေးကပို့ပြီးထူးချွန်တာပေါ့ပညာရေးစနစ်ကဘလို့ပြောင်းလဲပြောင်းလဲမိဘအနေနဲ့တော့အတတ်နိုင်ဆုံးကြိုးစားပြီးတင်မေးမှာပါထူးချွန်အောင်လည်းတင်မေးမှာပါအခုလိုမျိုးပထမတန်းသင်ယူအသစ်ပြောင်းလဲမှုအတွက်ကိုတော့ဒါပညာရေးဝန်ကြီးဌာနကတာဝန်ရှိသူတွေအနေနဲ့ကတော့အခြေခံပညာကျောင်းတွေကပေါ့နော်ဒါပြီးလို့ရှိရင်တော့ကျောင်းဆရာဆရာမတွေသူတို့တွေကိုသင်တန်းပို့ချပေးခဲ့ပြီးတော့သင်တန်းကာလအနေနဲ့ကလည်းတပတ်ကြာမြင့်ခဲ့တယ်လို့လည်းသိရှိရပါတယ်အဲ့ဒီအခုလိုမျိုးပေါ့နော်သင်တန်းပို့ချတဲ့အခါမှာကျောင်းသားကျောင်းသူတွေကျောင်းနေပြောဖို့ဒါရဲ့အပါအဝင်ကိုပဲသင်ကြားရမယ့်ပုံစံနဲ့နည်းစနစ်တွေဒါတွေကိုပါသင်ကြားပေးခဲ့တာဖြစ်တယ်လို့လည်းဆရာမတဦးအနေနဲ့ပြောကြားထားမှုတွေလည်းရှိပါသေးတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါဆရာမတဦးရဲ့ပြောဆိုမှုတွေကိုလည်းလာပြီးတော့တင်ဆက်ပေးလိုက်ရပါတယ်ရှင်။နော်ကလေးတွေခြေလို့အမြင်ပါပေါ့နော်။ကလေးတွေကြောင်းတက်စင်စိတ်အများကြီးရှိလာလိမ့်မယ်။ခြေလို့ဟိုမှာဘာလို့ရလဲဆိုတော့လေဟိုကိုကျိုးခုံရတယ်။ပလွေမှုန့်ရတယ်ပေါ့။အချင်းဆူရတယ်ပေါ့။ကာယလှုပ်ရတယ်ပေါ့။ကလေးတွေတော်တော်ပျော်လာမှာပါ။အဲခြေလို့လေမိဘတွေနဲ့အကုန်လုံးပူပေါင်းမှာပါ။သူတို့လည်းပျော်လာမှာမကလေးရဲ့လောက်ဒီကကလေးပျော်လာလိမ့်မယ်တမီး။မိဘတွေကတော့ဒီတင်ရုံမသိသေးပေါ့။နောက်သူတို့ကလေးတွေပျော်လာလိမ့်မယ်။ဟုတ်ကဲ့ပါဒီမှာဆိုရင်လည်းပညာရေးစနစ်ပေါ့နော်ဒါတွေကိုအစိမ့်မြင့်တင်နိုင်မှုအတွက်အမျိုးသားပညာရေးမဟာဗျူဟာစီမံကိန်းအရဆိုရင်အခြေခံပညာသင်ယူညွှန်းနှံတွေဒါတွေကိုတော့ပြောင်းလဲသွားမှာဖြစ်ပြီးအတန်းစနစ်တွေကိုလည်းပြောင်းလဲသွားမှာဖြစ်တယ်လို့သိရပါတယ်အခုလက်ရှိမှာဆိုရင်တော့ဒီလက်ရှိပညာသင်နှစ်ကနေစတင်ပြီးတော့ပထမတန်းသင်ယူညွှန်းနှံကိုစတင်ပြောင်းလဲထားတာဖြစ်ပြီးတော့လာမယ့်နှစ်တွေကစတင်ပြီးတော့ဒုတိယတန်းတတိယတန်းစတုတ္ထတန်းအစရှိတဲ့သင်ယူညွှန်းနှံတွေကိုလည်းပြောင်းလဲသွားမှုအစီအစဉ်ထားတယ်လို့သိရပါတယ်ဒါရီပြင်အတန်းစနစ်တွေကိုလည်းပြောင်းလဲသင့်နေပါတော့ပြောင်းလဲသွားမှာဖြစ်ပြီးတော့သူငယ်တန်း KG ကနေ Grade 12အထိသင်ယူနိုင်မှုအတွက်အတန်းစနစ်တွေကိုပါပြောင်းလဲသွားမှာဖြစ်တယ်လို့လည်းသိရပါတယ်ရှင်ဟုတ်ကဲ့ပါဒါကတော့အခုနှစ်ပေါ့နော်ဒါအခုနှစ်မှာစတင်လိုက်တဲ့ပထမတန်းသင်ယူအသစ်ပြောင်းလဲမှုဒါနဲ့ပတ်သက်ပြီးတော့ကျောင်းသားမိဘတွေကတော့စိတ်နှစ်သက်တယ်ဆိုတဲ့အကြောင်းအရာပေါ့ဒီမှာဆိုရင်ဒါခုနတင်ဆက်ပေးခဲ့တယ်လို့ပဲကျောင်းစာတွေအပြင်ပေါ့နော်ဒါကလေးငယ်တွေအနေနဲ့ကကျောင်းသားကျောင်းသူတွေအနေနဲ့ကလည်းပေါ့နော်ဒီမှာဆင်းတာပကြီဂီတစတဲ့ဘာသာရပ်တွေအနုပညာနဲ့ဒါသက်ဆိုင်တဲ့ဘာသာရပ်တွေဒါတွေကိုဖြောပြေးပုံစံနဲ့သင်ကြားပေးရမှာဆိုတော့ကကျောင်းသားကျောင်းသူတွေအနေနဲ့ကလည်းစိတ်နှစ်သက်ပါတယ်နော်ဟုတ်ပါတယ်